အားလုံးမင်္ဂလာပါကျွန်တော်အခုလောကရဲ့မေးလို့ရမေးဆိုတဲ့အစီအစဉ်မှာနှစ်နှစ်ချုံချုံမေးခွန်းနေဖြေပါတော့မယ်အားလုံးပဲ let's go ဟုတ်ကဲ့ညီမလေးမေးဖြိုးလေးကျွန်တော်ကမိသားစု5ယောက်ရှိပါတယ်ကျွန်တော်အထက်မှာအမ2ယောက်ရှိရယ်အဖေရဲ့အမေရဲ့ကျွန်တော်အငယ်ဆုံးပါဒေါခင်ရတနာဖြိုးတဲ့ကျွန်တော်မွန်ပြည်နယ်တန်မြူစရဲ့ဇာတိဖြစ်ပါတယ်ကြီးတာကတော့ပဲခိုးမှာကျွန်တော်ကြီးရယ်ဟုတ်ညီမလေးဤပန်ပန်နဲ့ဒီလောကရဲ့ကျွန်တော်စဝင်တဲ့အချိန်က2014ခုနှစ်နိုဝင်ဘာမှာဖြစ်ပါတယ်အောင်မြင်တဲ့နေ့ရှင်ရောက်ဖြစ်ပါစေကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲညီမလေးအိတ်မူးခင်လက်ရှိအခြေကဘယ်လိုပြောအောင်လဲကောင်းပါတယ်ပေါ့ပြောရအောင်လဲလို့ပါပဲပုံမှန်ပါပဲညီလေးဝေရန်အောင်ဟုတ်ကျွန်တော်ဆက်လေးတောက်တက်ပါတယ်အဲအခုပေါင်ချိန်ကကျွန်တော်အားလုံးကျောင်း155ပေါင်ဖြစ်ပါတယ်မေမင်းမောင်နဲ့ညီမကိုချစ်လာလို့သိချင်ပါတယ်တဲ့ဟုတ်ညီမကိုချစ်ပါတယ်ပရိသတ်တယောက်အနေနဲ့ကျွန်တော်ချစ်ပါတယ်စူတက်ကိုထွန်းနဲ့သွေးမျိုးစာစနစ်တက်တဲ့အကြောင်းအဲကျွန်တော်ရဲ့သွေးမျိုးစာက AB သွေးမျိုးစာဖြစ်ပါတယ်ကျွန်တော်စနစ်တက်တဲ့အကြောင်းကကျွန်တော်အမဲပေါ့အမဲပြီးအဖြူကျွန်တော်ကြိုက်တယ်နန္ဒာဇော်ဦးတဲ့မိဘပြီးကုတ်ခန့်တယ်ရေးတဲ့ရီစာထားရတာထက် liver ဆိုင်ကပေါ်ရတော့ပုခန်းစားချက်ပြောင်းလဲမပြောင်းလဲပါဘူးအခုတော့ရီစာထားပြီးဆိုင်ကယ်လီဗာပူပုတ်ချင်ပါနှစ်ခုလုံးတပြိုင်တည်းလှုပ်ချင်တယ်ပိုးလေးအကြိုက်ဆုံးအစားစာကျွန်တော်အကြိုက်ဆုံးအစားစာတင်းဆန်းဖြစ်ပါတယ်ကျွန်တော်ခုနောက်ပိုင်းစားပြစ်တဲ့အစားစာဂျပန်စားတောက်တွေကြိုက်နေကျွန်တော်ရင်တော့ထိုင်းစားတောက်တွေကြိုက်တယ်ဟုတ်ခါတတ်ချိုးရဲ့ចောင်းတော့အမှတ်တရတငယ်ချင်းနဲ့ဘာလို့လဲကျွန်တော်ចောင်းတော့အမှတ်တရတငယ်ချင်းတွေကအများကြီးပါပဲတငယ်ချင်းတွေအကုန်လုံးအမှတ်ရပါတယ်နာမည်တယောက်ချင်းစီတော့မပြောတော့ပါဘူးမင်းမြတ်သူရဲ့ကျွန်တော်ခန္ဓာကိုယ်ဘယ်လိုထိမ့်သိမ့်နေဂျင်ဆော့တာဖြစ်နေအဲကျွန်တော်ခန္ဓာကိုယ်ကိုဂျင်ဆော့တာအဲဂျင်ဆော့ပြီးကျွန်တော်ထိမ့်သိမ့်ပါတယ်ဒါမှအခုနားတော့ကျွန်တော်တလလောက်ရှိသွားပါပြီအဲဂျင်ဆော့တာကျွန်တော်3နှစ်လောက်တော့ရှိသွားပြီခင်ဗျာဟုတ်ပုံမှန်တော့မဆော့ဖြစ်ဘူးကျွန်တော်အားတဲ့ချိန်နဲ့ဂျင်ဆော့ဖြစ်ပါတယ်အီအီငယ်နဲ့အချစ်ဦးရဲ့ပုံစံဘယ်လိုလဲကျွန်တော်အချစ်ဦးရဲ့ပုံစံအချစ်ဦးနှစ်ယောက်ရှိရယ်နှစ်ယောက်လုံးကလည်းသဘင်တူတူလေးရယ်အသားဖြူဖြူလုံလုံလေးကျွန်တော်အဲ့လိုပုံစံမျိုးလေးများပါတယ်နှစ်ယောက်လုံးကအဲ့ပုံစံလေးပါပဲနည်းနည်းဝဝလေးပေါ့နော်ပန်းကလေးတဲ့အဲကိုယ့်ဘဝအပြောဆုံးချင်ကျွန်တော်ဘဝအပြောဆုံးချင်ကကျွန်တော်မော်ဒယ်ပြိုင်ပွဲမော်ဒယ်လုပ်မယ်ဆိုပထမဆုံးစာဖောင်တင်တဲ့အချိန်မှာလူအယောက်အများကြီးတဲ့ကျွန်တော်စကားတင်ပြရွေးချယ်ခံရတဲ့အချိန်ကကျွန်တော်ဘဝမှာအပြောဆုံးဖြစ်ခဲ့ပါတယ်။နန္ဒာတဲ့ဘလို့ gap တိုက်ကိုစိတ်ဝင်စားလိုက်တိချင်အဲကျွန်တော်ကလွတ်လပ်လပ်ပေါ့ပပနဲ့နေတဲ့ main လေးမျိုးကျွန်တော်ပုံစိတ်ဝင်စားတယ်။ယောက်ျားလေးနဲ့ဂျင်မောင်တန်းပြီးတော့ပျော်ပျော်နောက်နောက်နေတဲ့ main လေးဥမာဗျာပေါ်တော်တော်နေတဲ့ main လေးကျွန်တော်သဘောကျရတယ်။ယာကစားတဲ့ဟာမဟုတ်ပါဘူးဗျာကျွန်တော်မဟုတ်ပါဘူးလို့ပဲပြောချင်ပါတယ်အဲ့လိုကျွန်တော်အဲ့မေကွန်ဟုတ်တယ်လို့ဖြေလဲအဆင်မပြေဘူးမဟုတ်ဘူးဖြေလဲအဆင်မပြေဘူးအဲ့တော့မမှန်တိုင်းပြောပါမယ်ကျွန်တော်မဟုတ်ပါဘူးညက်သူရဲ့မင်းသမီးတွေမှာ group crush လဲတဲ့ဥမုံရွှေရွှေ crush တော့နေသွေးအောင်နဲ့အကိုရီစာနဲ့ဆက်ထားဖို့ရတယ်သူတို့တွေတော့ရောက်နံပါတ်ပြောပြပါလားကွာရမယ်အဲ့ဒါဆေးပဲရီစာဦးနံပါတ်လေးပဲကျွန်တော်ပြောလိုက်တော့မယ်နော်ရွှေစင်ဦးရဲ့ပန်းဤဖြူရဲ့စီစီဝင်းလားမသိဘူးဟုတ်တယ်ကျွန်တော်ဟုတ်ပါတယ်အဲ့နံပါတ်ကျွန်တော်ကြောင်းနှုံးကထားခဲ့ဘူးတော့နော်အဲ့နံပါတ်အခုချိန်သူတို့ယောက်ျားရနေကျွန်တော်လှုပ်လိမ့်မယ်နေခန်းစိတ်ညစ်တဲ့အချိန်ပါတစ်ချိန်နားထောင်နေရှိလေသိချင်ပါကျွန်တော်စိတ်ညစ်တဲ့အချိန်ပါဆိုလို့ရှိရင်ကျွန်တော် hash style နေနားထောင်နေရှိပါတယ်ကျွန်တော် EDM တစ်ချိန်တွေကိုနောက်ပိုင်းစိတ်ဝင်စားတဲ့အတွက်ကြောင့်ကျွန်တော်စိတ်ညစ်တဲ့အချိန်မှာ hash style မျိုးစားကျွန်တော်နားထောင်ပြပါရရုံးငယ်ငယ်နဲ့မွေးနေ့တစ်ချိန်ဆိုဝတ်ရှိလာတဲ့တစ်ချိန်ဆိုဝတ်စီစဉ်ကျွန်တော်လုံးဝမရှိပါဘူးကျွန်တော်ဝါသနာရတစ်ချိန်ပျော်ရမ်းမဲ့ဆိုမှာပါစုတင်ကြီးအောင်နဲ့အောင်မြင်လာဘလို့ခက်ခဲကြိုးခဲကြိုးစားတယ်ပြောအောင်မြင်လာအောင်ဘလို့ခက်ခဲအခုလည်းမအောင်မြင်သေးပါဘူးကျွန်တော်အောင်မြင်လာခက်ခဲကြိုးစားရတာဘလို့ကြိုးစားရလဲဆိုတော့တီးခံစိတ်မွေးတယ်ကိုလိုအမအရာကိုလှုပ်တယ်ဟိုကိုကိုကိုပို့ပြီးတော့ဦးစားပေးဖြစ်ပါတယ်ဟုတ်ငငယ်ဆိုင်ငယ်စင်းဘလို့ကောင်းမမျိုးနဲ့စီးကျင်နေဆိုတော့ကျွန်တော်ခါကိုဖတ်ပြီးတော့လိုက်ပြီးတော့အဲကျွန်တော်တို့တူတူကြမ်းကြမ်းတန်းတန်းတန်နေခံနိုင်မင်းကလေးမျိုးနဲ့ကျွန်တော်တို့ဆိုင်ငယ်စီးကျင်ပါတယ်အပြည့်အစုံများအလုံးပဲအခုကျွန်တော်ဖြေသွားတဲ့ဖြေတွေကိုနှက်သက်ကြလိမ့်မယ်လို့ထင်ပါတယ်နောက်ပြီးတော့အခုလိုမျိုး page မှာလာပြီးတော့ကျွန်တော်မေးလို့ရမေးမေးခွန်းတွေကိုတကူတကမေးပြကြအတွက်ကျေးဇူးအများကြီးပဲတင်ပါခင်ဗျာ